ရှင်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့ကိုကြည်မြောက်တာမန်တောက်ကြနေမှာဖရာတဲ့ကျမ်းစာကတော့ရှင်မာလကုခန်းကြီး၁၁အခန်းငယ်၁၁မှ၂၆ထိဖြစ်ပါတယ်ယေရုရှလင်မြို့ဗိမာန်တော်ထဲမှာငွေလဲလဲနေတဲ့သူတွေဘုဇော်တကာရဖြစ်တိုးနွားတွေရောင်းဝယ်နေတဲ့သူတွေကိုသခင်ယေရုကနှင်ထုတ်တော်မူခဲ့ပါတယ်ဒီလိုနှင်ထုတ်ရမှာသခင်ယေရုရဲ့စိတ်ထဲမှာ ပိမှန်တော်ဟာဖျားသခင်ကိုအာယုံပြုဆုတောင်းချီးမွမ်းကျေးဇူးတင်ရမယ့်နေရာအဖြစ်မြင်တွေ့ခြင်းနဲ့စိတ်စောနဲ့ဒေါသထွက်ခဲ့ပါတယ်။ဒါပေမဲ့သခင်ယေရုရဲ့ဒေါသဟာအပြစ်မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့မတရားလုပ်တဲ့လူတွေကိုဒေါသထွက်တာကမှန်ကန်တဲ့စိတ်ထားဖြစ်ပါတယ်။မတရားလုပ်တဲ့သူတွေကိုငြိမ်းခံနေဖို့ဘာသာတရားကမတုံသင်ခဲ့ပါဘူး။ဗိမှန်တော်ကိုလူမျိုးခြားတွေဖြစ
လူမျိုးခြားတွေတုံးတဲ့ပိုက်ဆံကိုဗိမာန်တော်ထဲမှာမတုံးတာကြောင့်ငွေလဲလေရတယ်အဲ့ဒီငွေနဲ့ပဲပူဇော်တကာရဖြစ်သူ့စိတ်ခိုးတွေကိုဝယ်ပြီးတုံးရပါတယ်အဲ့ဒီလိုနဲ့ဂျူးဘာသာရေးခေါင်းဆောင်တွေကခေါင်းပုံပြတ်စီးပွားရေးလုပ်ကြတယ်ဒါကြောင့်လူမျိုးခြားတွေကထာဝရဘုရားသခင်လာရောက်ကိုးကွယ်ရတာကိုဒါတွေကအဟံတာဖြစ်နေရပါတယ်ဒါကြောင့်လည်းပဲတခေစုကဒေါသထွက်ခဲ့ပါတယ်ဘုရားသခင်ထံယုံကြည်ခြင်းနဲ့ဆုတောင်းရင်တောင်ကြီးကိုတောင်ပင်လယ်ထဲရွှေ့သွားအောင်လုပ်လို့ရတယ်လို့တခေစုကမိန့်တော်မူပါတယ်အဲ့ဒီလိုကိုယ်ဆုတောင်းတန်ကိုဆုတောင်းပြည့်စေဖို့အတွက်ကိုယ့်ဘက်ကသတိထားရမှာတွေကတော့နံပါတ်1ယုံကြည်ခြင်းအပြည့်အဝဖြင့်ဆုတောင်းပါဘယ်တော့တောင်ယုံကြည်ရမလဲဆိုတော့ကိုတောင်းတဲ့စုရပြီလို့သဘောထားရမှာဖြစ်ပါတယ်။နံပါတ်1စုတောင်းတဲ့အခါကိုလိုချင်တာထက်ဘုရားသခင်အလိုတော်တိုင်းဖြစ်ပါစေလို့ပူပြီးအာယုံထားရပါမယ်။အလိုတော်ကိုသာဦးစားပေးပြီးစုတောင်းရမယ်။နံပါတ်3ကိုစုတောင်းတာပြည့်စေခြင်းရင်ကိုကလည်းသူတစ်ပါးပေါ်အပြစ်တင်တာအပြစ်မြင်တာမခွင့်လွတ်ဖဲနေတာကလေးစားချေမာဆိုတဲ့စိတ်ထားတွေမရှိစေရပါဘူး။ဒါဆိုရင်ကိုယ်နိုင်ငံမှာမတရားအာဏာသိမ်းတဲ့လူတွေပေါ်ဘယ်လိုသဘောထားရမလဲ။တန်လူကအခန်းကြီး၁၈မှာမုတ်ဆိုးမတဦးဟာသူတစ်ပါးကသူ့ကိုမတရားလုပ်တာကိုတရားမျှတစွာတရားစီရင်ပေးဖို့တရားသူကြီးစီကိုခဏခဏလာပြီးတောင်းဆိုပါတယ်။ဒါကြောင့်တရားသူကြီးကတရားမျှတစွာစီရင်ပေးလိုက်ရသလိုပေါ့ကျွန်တို့တို့နိုင်ငံမှာမတရားပြုမူနေတဲ့လူကိုလည်းဒီမုတ်ဆိုးမလူပဲတရားမျှတစွာစီရင်ပေးဖို့ဘုရားသခင်ထံမှာခဏခဏဇွဲရှိရှိဆုတောင်းစရာလိုပါတယ်တရားမျှတတဲ့ဘုရားသခင်ကသင်ဆုတောင်းတန်ကိုနားမကြောင်ပဲနေပါမလားကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး5အခန်းငယ်5မှာလည်းကိုအပေါ်ကိုတိုင်းပြည်အပေါ်မတရားလုပ်တဲ့လူကိုနတ်ဆိုးလက်ကိုအပ်ရမယ်လို့တန်ပေါ်လူကရေးထားပါတယ်။တင်တို့သည်ထိုသူကိုသွေးသားခန္ဓာပျက်စီးစေရန်စာရနတ်ဆိုး၏လက်သို့အပ်ရမည်။ညီတိဒေသနာကျမ်းအခန်းကြီး35မှာတော့ဖိနှိပ်ခံရသောသူတယောက်ရဲ့တိုင်းတဲ့ဆူတောင်းတန်ကိုဖျားသခင်သည်ဂယုတဆိုင်နားထောင်တော်မူလိမ့်မည်။မိဘမဲတို့၏ငိုကြွေးတာနှင့်မုတ်ဆိုးမ၏မကြေမချမ်းတင်ပြတိုင်တန်းတာများကိုမတိကြိုးကြွန်နေမည်မဟုတ်ဟုထာဝရဘုရားမိန့်တော်မူတယ်။စာလံ109ကိုအစာရှောင်ဆုတောင်းခြင်းအဖြစ်လဲအာနာရှင်တွေအပေါ်အမင်္ဂလာပေးနိုင်ပါတယ်။စာလံ109မှာရေးထားတာကအဲ့ဒီအာနာရှင်ကိုစန့်ကျင်ဘက်ပြုဖို့အတွက်ဆိုးရုပ်သောသူတယောက်ကိုခန့်ထားတော်မူပါသူ၏လက်ရဘက်မှာသူ့ကိုအပြစ်တင်ဆွတ်ဆွဲမဲ့သူရှိပါစေ။သူသည်ယုံတင်စစ်ဆေးခံရတဲ့အခါပြစ်မှုထင်ရှားပါစေ။သူ၏အသက်တာကိုတိုးစီ၍သူ့ယာရူးကိုလည်းသူတို့ဘာယူပါစေ။သူ၏သားသမီးများသည်လည်းမိဘမဲ့များဖြစ်ကြပြီးသူ၏ဇနီးသည်မုတ်ဆိုးမှဖြစ်ပါစေ။သူ၏သားသမီးတို့သည်လှဲ့လေတောင်းစားသူများဖြစ်ကြပြီးပျို့ပြက်နေသောမိမိတို့ရဲ့နေထိုင်ရာအရာများမှနှင်းထုတ်ခံရပါစေ။ကျွေးရှင်သည်သူ၌ရှိသမျှကိုသိမ်းယူပြီးတစိမ့်တို့သည်သူယူထားသောဥစ္စာပစ္စည်းများကိုလူယူကြပါစေ။စသဖြင့်စာလံ109မှာဒါဝိမင်းကြီးဆိုသလိုဆုတောင်းပြီးအာနာရှင်များကြဆုံးဖို့ဆုတောင်းနိုင်ပါတယ်။နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများပေးတော်မူပါစေ။